ဇူလိုင်လ24ရက်နေ့ကနေဇူလိုင်လ26ရက်နေ့အထိ48နာရီအတွင်းရွေးကောက်ပွဲနဲ့ပတ်သက်တဲ့အမှုပညာဖန်တီးမှုတွေကိုအမှုပညာရှင်အဖွဲ့ပေါင်း9ဖွဲ့ကဖန်တီးခဲ့ကြပါတယ်။ရွေးကောက်ပွဲဆိုင်ရာတချင်းပိုစတာရုပ်ရှင်ဇာတ်လမ်းတို့ကာတွန်းစတဲ့ဖန်တီးမှုမျိုးစုံကိုအရက်ဖက်အဖွဲ့အစည်း9ဖွဲ့ကသူတို့နှစ်သက်ရာကိုရွေးပြီးအသုံးပြုကြဖို့အခုလိုဖန်တီးခဲ့ကြတာဖြစ်ပါတယ်။အခုလို48နာရီအတွင်းရွေးကောက်ပွဲဆိုင်ရာအမှုပညာဖန်တီးမှုတွေကိုထုတ်လုပ်တဲ့ Election Creator ဆိုတဲ့ပွဲကိုတော့ဖန်တီးရအဖွဲ့ကနေစီစဉ်ကျင်းပခဲ့တာဖြစ်ပြီးရန်ကုန်မြို့တွင်းကအမှုပညာနဲ့နည်းပညာဆိုင်ရာအဖွဲ့တွေပါဝင်ခဲ့ကြပါတယ်။သတင်းနဲ့ဆက်သွယ်ရေးနည်းပညာနဲ့စံသစ်တီထွင်မှုတွေကိုအားပေးကူညီတဲ့ဖန်တီးရအဖွဲ့အနေနဲ့အမှုပညာနည်းပညာဖန်တီးရှင်တွေနဲ့ရွေးကောက်ပွဲပညာပေးအရက်ဖက်လူအဖွဲ့အစည်းတွေကိုတွေ့ဆုံစေပြီး Election Creator ပွဲကျင်းပရတဲ့ရည်ရွယ်ချက်ကိုအခုလိုရှင်းပြပါတယ်။voter education ကို support လုပ်နေတဲ့အဖွဲ့တွေသူတို့လက်ရှိလုပ်နေရဲ့လှုပ်ဆောင်မှုတွေကိုပုံမှန်ပြီးတော့ထိရောက်သွားအောင်ဟိုလုပ်ဖို့ပဲကျွန်တော်တို့ရည်မှန်းပါတယ်ခင်ဗျာကျွန်တော်တို့ဖန်တီးရအနေနဲ့ကတော့အဓိကကဒီခုန creative သမားတွေကိုဟိုဖန်တီးရမှာလာပြီးတော့ကျွန်တော်ဒီပွဲတွေလုပ်လို့ရပါတယ်အများတန်းလာပြီးတော့သူတို့ဟို project တွေလာလုပ်လို့ရပါတယ်ဟို civil society အဖွဲ့တွေကိုလည်းဟိုဖန်တီးရကျွန်တော်ကူညီလို့ရပါတယ်ဖန်တီးရနေသူတို့ကိုဒီ creative သမားတွေနဲ့ချိန်ပေးလို့ရတယ်ဉာဏ်ပညာသမားတွေနဲ့ချိန်ပေးလို့ရတယ်ပြီးတော့ now လည်းဒီလိုမျိုးပွဲတွေဆက်လုပ်သွားမယ်ဆိုတာကိုဟိုအရာကိုအဓိကဟိုနှိုးဆော်ခြင်းပေးခြင်းတာပေါ့နော်အရာကတော့ဖန်တီးရရဲ့အဓိကရည်ရွယ်ချက်ပါခင်ဗျာအမှုပညာနဲ့နည်းပညာဖန်တီးရှင်အယောက်200ကျော်လောက်လျှောက်ထားတဲ့အထက်ကမှကျွမ်းကျင်ပညာရှင်အဆင့်ဖန်တီးရှင်တွေကိုပဲရွေးချယ်ပြီး48နာရီအတွင်းရွေးကောက်ပွဲဆိုင်ရာအမှုပညာတွေကိုဖန်တီးစေခဲ့တာပါအခုလို election creator ကနေအမှုပညာနဲ့နည်းပညာရှင်တွေစုပေါင်းဖန်တီးထားတဲ့ဖန်တီးမှု9မျိုးကိုအများပြည်သူအတွက်ထပ်ဆင့်ပြင်ဆင်အသုံးပြုလို့ရအောင်လဲစီစဉ်ထားပေးတယ်လို့ကိုရန်နောင်ကရှင်းပြပါတယ်သူတို့ချက်ထားလိုက်ပါပိုစတာတစ်ခုဆွဲလိုက်တယ်ဆိုလို့ရှင်အဲ့ဒီပိုစတာကိုဟိုတခြားလူတယောက်ကဟိုယူပြီးတော့ထပ်ပြီးတော့modify လုပ်လို့ရတယ်ဒါပေမဲ့ထပ်တော့ရောင်းလို့မရဘူးပေါ့နော်အဓိကကတော့ဒီထုတ်လိုက်တဲ့ဟာတွေအကုန်လုံးကိုအများပြည်သူအကုန်လုံးကနေယူပြီးတော့တောင်းလို့ရတယ်ပြီးတော့ထပ်ပြီး modify လုပ်လို့ရတယ်တခြားအဖွဲ့အစည်းတွေညာယူပြီးတော့တောင်းလို့လည်းရအောင်ကျွန်တော်ကအစီအစဉ်ထားပါခင်ဗျာရွေးကောက်ပွဲကျင်းပဖို့နီးလာတဲ့အချိန်မှာပဲရွေးကောက်ပွဲဆိုင်ရာပညာပေးရမှာအခက်အခဲတွေအများကြီးရင်ဆိုင်နေရတယ်လို့မဲဆန္ဒရှင်ပညာပေးတင်တန်းနေပို့ချနေတဲ့မြန်ဖရော့အဖွဲ့ကပြောပြပါဗျ။ဘဝလုတ်ပေမဲ့လဲကျမတို့လူတွေကိုပေါ့ဒီမဲဆန္ဒရှင်တွေကိုပေါ့အများကြီးမထီရောက်နာတာရှိတယ်ပေါ့နော်မထီရောက်နိုင်တာရှိတယ်အများကြီးကိုကျမတို့လိုက်ပြီးတော့မလုတ်နိုင်တာရှိတယ်ပေါ့ရှိတဲ့ခါကျတော့နောက်ပြတော့ခါကျတော့ပြဿနာတွေလည်းအမြင်ပြုရှိတယ်ဘလို့ပြဿနာလဲဆိုမဲဆန္ဒရှင်တွေကမဲတော်ပြဖို့အတွက်စိတ်ဝင်စားဘူးနောက်ပြတ်ခါကျတော့မဲစင်းကြည့်ဖို့လည်းစိတ်ဝင်စားဘူးနောက်တစ်ခုကကျတော့ဒီမဲကိုပေးတဲ့ခါကျန်ပဲ့မဲဘယ်လိုပေးရမလဲဆိုတော့အဲ့ဒီ process ပေါ့နော်ဒီဖြစ်စဉ်ကိုလည်းတို့မသိဘူးပေါ့နော်နောက်ပြတော့ဒီကိုယ့်ကိုကိုစားပြုတဲ့ဒီကိုယ်စလဲကိုပေါ့နော်ဘယ်လိုရွေးချယ်ရမလဲဆိုတော့လည်းတို့မသိဘူးဆိုတော့ပြဿနာတွေအမျိုးမျိုးရှိရပေါ့နော် Referral အဖွဲ့အနေနဲ့ကတော့ထိရောက်တဲ့ပညာပေးမှုလုပ်နိုင်မှုအတွက် election creator ပွဲရနေကတ်တွန်းဇလန်တို့တပုတ်ရရှိဖို့ပြောမှန်းပြီးဒီပွဲမှာပါဝင်ခဲ့တာဖြစ်ပါတယ်ဒီပညာတိုးတက်လာတဲ့ဖန်တီးမှုတွေစမ်းသစ်လာတဲ့သတင်းအချက်အလက်တွေကိုလည်းလွယ်ကူစွာမျှဝေလာနိုင်တဲ့အခြေအနေမှာဒါတွေကိုကောင်းကောင်းအသုံးချဖို့လိုအပ်တယ်လို့လည်းမတ်စင်မအောင်ကသုံးသပ်ပါတယ်။ဒီပညာတိုးတက်လာတာကတော့တိုးတက်လာခြင်းကတော့တွတ်တူရှိနေမယ်ပေါ့နော်။အဲ့ဒီအပေါ်မှာအသုံးချတဲ့သူအပေါ်မှာမူတည်တာပေါ့။ဥမာဒီပညာကိုအသုံးပြုပြီးတော့မှဒီအမုန်းပွားတဲ့စကားတွေရယ်နောက်ပြီးတော့တခြားပြဿနာဖြစ်စေတဲ့ဟိုပြဿနာတွေအများကြီးဖန်တီးတာရှိတယ်ပေါ့။ဆိုတော့ကျမတို့တွေကအဲ့ဒီဆိုးကျိုးတွေကိုရဲ့တစ်ဖက်မှာပေါ့နော်ကောင်းကျိုးတွေလည်းကျမတို့ရှိတယ်ပေါ့ဆိုတော့အဲ့ဒီသူကနေကူညီပေးနိုင်တဲ့အထောက်ပံ့နေရှိတယ်ဆိုတော့ဒီနည်းပညာကိုအသုံးပြုပြီးတော့မှကျမတို့တွေကျမတို့ဒီအတွက်ကောင်းအောင်ပေါ့နော်ဘယ်လိုဆွဲသုံးမလဲပေါ့နော်ဆိုတော့ဆိုးတာလည်းရှိတယ်ကောင်းတာလည်းရှိရဲဒါပေမဲ့ကျမတို့တွေရဲ့ကျမတို့အလုပ်ဖွဲ့အစည်းရဲ့အသုံးချမှုပုံမှာပဲမူတည်မှာပေါ့နော်ဟုတ်ကဲ့ရုပ်ရှင်ဇာတ်လမ်းတို့နဲ့ပုံနှိပ်ပိုစတာဒီဇိုင်းတွေရေးဆွဲကြမယ်ပြိုင်ပွဲဝင်တွေကလည်းအမှုပညာထုတ်ကုန်တွေကိုဘယ်လိုရှူထောင်းကနေဖန်တီးကြမလဲဆိုတာကိုအခုလိုရှင်းပြကြပါတယ်။လက်ရှိမှာတော့ပေါ့ဘယ်လိုမှအခြေခံလူတန်းစားတွေကဒီသူတို့ရဲ့စောင်းနေဖြည့်ရှင်းနေရတာနဲ့နေဒီမဲပေးဖို့အာရုံမဆိုင်နိုင်ဘူးပေါ့။အဲ့တော့ဒီမဲပေးလိုက်လို့လေသူတို့အတွက်ဘာမှမပြောင်းလဲလာနိုင်ဘူးရှိနိုင်ဘူး။အတွေ့အကြုံရှိကြတယ်ပေါ့။အဲ့ဒီဟာကိုမူတည်ပြီးတော့ကျွန်တော်ကအခြေခံထားတယ်ပေါ့။ဥပမာဒီမဲပေးလိုက်တာချက်ချင်းလည်းငေးတော့မပြောင်းလဲဝါနိုင်ဘူးဆိုရင်ပဲအဲသူတို့မဲပေးလိုက်တဲ့မဲကကီတူရဲ့အမတ်တယောက်ဖြစ်လာနိုင်တယ်အဲ့ဒီအမတ်ကနေမှတိုင်းပြီးကိုပြောင်းလဲလာနိုင်တယ်သူတို့ရဲ့စာဝန်ကြီးကလည်းအထိုက်လျောက်ပြေလည်သွားမယ်လို့ယုံကြည်တယ်ပေါ့အဲ့ဒီဟာကိုအဓိကထားပြီးတော့ကျွန်တော်ချပြမှာပါကျွန်တော်တို့က voter right ကိုအဓိကအားပြုပြီးတော့ကျွန်တော်တို့ဘက်က voter right ကိုဦးစားပေးပြီးတော့လောကကိုစီစဉ်စဉ်းစားထားပါတယ်ဟုတ်အဲ့ဒီ voter right မှာကျွန်တော်တို့က
ဒုတိယကမဲပေးတဲ့အခါကျလို့ရှိရင်လွတ်လပ်စွာမဲပေးဖို့နဲ့အကြောက်တရားကင်းကင်းနဲ့မဲပေးဖို့အဲ့ဒီဟာကိုအဓိကထားပြီးတော့ဒီဟာတွေကိုလူတယောက်ကကြောက်ရွံ့ခြင်းမရှိဘဲနဲ့ဖိအားပေးထားတဲ့ဒီတိုင်းခြင်းမရှိဘဲနဲ့လွတ်လပ်စွာမဲပေးနိုင်အောင်လို့ကျွန်တော်တို့ကဒါတွေကိုတိုက်တွန်းတဲ့ပုံစံမျိုးဖြစ်အောင်လို့ကျွန်တော်တို့ဘက်ကဦးတည်ထားပါတယ်။မာရသွန်သဘောမျိုး48နာရီအတွင်းဖဏီမှုတစ်ခုကိုထုတ်လုပ်ရတာကြောင့်အချိန်မလုံလောက်တဲ့အခက်အခဲအနေငယ်ရှိတယ်လို့လည်းသူတို့ကပြောပါတယ်။ရွေးကောက်ပွဲပညာပေးလုပ်ငန်းတွေလုပ်ကိုင်နေကြတဲ့ Charity Oriented Myanmar, Check Voter List, Mustard Seed Myanmar, Myanmar Education and Observation New Age, Myanmar ICD Development Organization, Myanmar Network Organization for Free and Fair Elections, MyanFrel, Peace and Justice Myanmar စတဲ့အရက်ဖတ်လူအဖွဲ့အစည်းတွေပါဝင်ကြတဲ့ဒီပွဲဖြစ်မြောက်ရေးအတွက် Google ကနေအထောက်အပံ့ပေးထားတာလည်းဖြစ်ပါတယ်လာမယ့်နိုဝင်ဘာလမှာကျင်းပမယ့်အထွေထွေရွေးကောက်ပွဲမှာမဲပေးကြဖို့စိတ်ဝင်စားသူတွေနည်းနေတယ်လို့ဝေဖန်နေကြတဲ့အချိန်မှာပဲအခုလိုနီးပညာကျွမ်းကျင်သူတွေအမှုပညာဖန်တီးသူတွေနဲ့အရက်ဖတ်လူအဖွဲ့အစည်းတွေပူးပေါင်းပြီးမဲဆန္ဒရှင်ပြည်သူတွေစိတ်ဝင်စားလာအောင်မဲပေးပိုင်ခွင့်နဲ့နိုင်ငံသားတယောက်စီရဲ့အခွင့်အရေးတွေကိုသိရှိလာအောင်ဖန်တီးမှုအမှုပညာလက်ရာတွေနဲ့ပညာပေးနိုင်မှုစူးစမ်းနေကြပါရဲ့ရှင်